ชีวิตมีบ่มาเยี่ยชูนี่เรื่องสตาร์แมนในยันนั่งกูป้าเสียไม่เนี่ยพ่อคุยได้ใครมุกอ่ะสุดท้ายปะก็ที่ใครตีส่งตัวมีอะไรแต่เนี่ยลูรู้กังซองจ้องสั้นสุดจิ๋วเนี่ยเจ้าชู้ตัวพียงชูเรื่องก้าวหลาดอะไรเนี่ยเสือสุดปะก็ทั่วเรื่องนี่เดี๋ยวเอ็นยูจีพียงกันยาปะกูอุ้ยเนี่ยพงเล่พียงสุดเลยเดี๋ยวเรื่องป่าวเองน้องสาวยาเดี๋ยวนี้กูจะเสียไปว่าไหมพระน้องจะเสียไปมาหรอชีวิตมีบ่มาเยี่ยชูนี่เรื่องสตาร์แมนในย
က်ခိုက်ခဲ့ရမှာအချမ်းပဲစစ်သား22ဦးသေဆုံးခဲ့တယ်လို့နယ်စီမချားရွှေဘုသား LPDF တပ်ဖွဲ့မှတာဝန်ရှိသူတို့ကပြောဆိုထားပါတယ်။ဇူလိုင်လ23ရက်နေ့ညနေ 6:15 မိနစ်ခန့်ကရွှေဘုမြို့တီတကူကျောင်းပဝါနာမှာရေချိုးနေတဲ့အချမ်းပဲစစ်သားများကိုပါဆယ်မိုင်းနဲ့ဖောက်ခွဲတက်ခိုက်ခဲ့ရာအချမ်းပဲစစ်သား9ဦးသေဆုံးပြီးဒဏ်ရာရရှိသူများလည်းရှိတယ်လို့သိရပါတယ်။အလားတူဇူလိုင်လ23ရက်နေ့ညနေ 6:20 ခန့်မှာရွှေဘုမြို့စုတောင်းပြေကွေမှာအချမ်းပဲစစ်တပ်ရင်နံကိုပါဆယ်ချင်းကိုင်းမိုင်းဖြက်ဖောက်ခွဲတက်ခိုက်ခဲ့ရာအချမ်းပဲစစ်သား15ဦးသေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အဆိုပါတက်ခိုက်မှုကိုနယ်စီမချားရွှေဘုသားအဖွဲ့ရွှေဘုအားမန် UG အဖွဲ့တို့ကအဓိကဦးဆောင်ပြီးရွှေဘုသခင်ကြီးတိုက်နယ်လေးဘက်ကဖာနောင်ရုံအာမေတခွဲတက်တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းအချမ်းပဲစစ်ကောင်စီတပ်သား22ဦးသေဆုံးပြီး12ဦးဒဏ်ရာရရှိခဲ့တာကိုရွှေဘုမျိုးစေယုံကြီးမှအတည်ပြုနိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့လူတို့ကောင်းဆောင်တောင်းဆန်းစုကြည်ကိုနေအခြေချုပ်သူပြောင်းရွှေ့တဲ့ကောလာဟလသတင်းများစစ်အုပ်စုဘက်ကထုတ်လွှင့်နေတယ်လို့ NUG ပြောခွင့်ရပုဂ္ဂိုလ်ဦးနေပုံလည်းပြောဆိုလိုက်တဲ့သတင်းမှာနေပြီးတော့အချုပ်ထောင်မှာမတရားဖန်ဆီးခံထားရတဲ့လူတို့ကောင်းဆောင်တောင်းဆန်းစုကြည်ကိုနေအခြေချုပ်သူပို့ဆောင်တဲ့ကောလာဟလသတင်းများစစ်အုပ်စုဘက်ကထုတ်လွှင့်နေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ပြောခွင့်ရပုဂ္ဂိုလ်ဦးနေပုံလည်းကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောဆိုထားမှုရသိရပါတယ်ဇူလိုင်လ23ရက်နေ့ကစတင်ကတောင်ဆန်းစုကြည်ကိုနေအခြေချုပ်သူပြောင်းရွှေ့တဲ့ဆိုတဲ့သတင်းများကိုစစ်တပ်သတင်းရင်းမြစ်များကတဆင့်ပုံစံမျိုးစုံနဲ့ထုတ်လွှင့်နေပြီးထိုသတင်းကိုအတိအပြုနိုင်ရမရှိတဲ့အပြင်ဒေါ်ဆတ်စုကြည်ဟာမူရင်းအကျဉ်းထောင်နေရာမှာပဲဆက်လက်တည်ရှိနေကြောင်းသတင်းများရရှိထားတယ်လို့ဆိုပါရယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့ပတ်သက်လို့ထွက်ပေါ်နေတဲ့သတင်းတွေကိုကျွန်တော်တို့တိကျတည်ပြုလို့မရဘူးခင်ဗျအဲ့ဒီတော့လက်ရှိကြားနေရတဲ့သတင်းချက်လက်တွေအရအကျဉ်းထောင်နီးစပ်သူတွေကပြောတယ်ဆိုတာကလည်းသတင်းသဘောတရားအရခိုင်လုံတဲ့သတင်းရင်းမြစ်မဟုတ်ဘူးလို့သုံးသပ်တယ်အချမ်းပဲစစ်အုပ်စုဘက်ကလည်းဒါကိုအတိအပြုပြောဆိုထားခြင်းမရှိဘူးတကယ်လို့အချမ်းဖက်စစ်အုပ်စုဘက်ကပြောရင်းဆိုခွင့်ရှိသူကိုယ်တိုင်ထွက်ပြောတယ်ဆိုရင်တောင်မှကျွန်တော်တို့ကဒီကိစ္စကိုအများကြီးစဉ်းစားရမှာဖြစ်ပါတယ်။အမြင်နာကတော့အချမ်းဖက်စစ်အုပ်စုကတက်တန်းထိုးထားတဲ့6လလဲပြည့်တော်မဲ့ကာလဖြစ်တော့ဒီအပေါ်မှာတစုံတရာတော့ခြေလှမ်းတစ်ခုတော့လှမ်းရမယ်သဘောရှိတယ်။အဲ့ဒီတော့ခြေလှမ်းတစ်ခုမလှမ်းခင်ကာလတစ်ခုမှာကျွန်တော်တို့ဖြစ်နိုင်ခြေရှိတာတွေမျိုးစုံကိုကောလာဟလတွေလွင်ပြီးတော့သတင်းထောက်ကြည့်တဲ့ပုံစံမျိုးဖြစ်နိုင်တယ်လို့လက်ရှိအချိန်မှာလဲတော်လိုင်းကြီးကတော်တော်လေးအားသာနေပြီးတော့အဖက်ဖက်ကအားသာနေတဲ့အခြေအနေကိုဖုံးလွှမ်းကျင်လို့အခုလိုမျိုးသတင်းတူသတင်းရောင်တွေလွှင့်တာမျိုးဖြစ်နိုင်ပါတယ်လို့အမျိုးသားညီညွတ်ရေးအစိုးရရဲ့ပြောခွင့်ရဦးနေပုံလက်ကပြောဆိုထားပါတယ်။စစ်တပ်ဘက်ကရည်ရွယ်ချက်ရှိရှိထုတ်လွှင့်နေတဲ့သတင်းများမှာဒေါင်ဆန်းစုကြည်ကိုနေအခြေချုပ်သို့ပြောင်းရွှေ့ပြီးလို့လကောင်းမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကိုနေအခြေချုပ်ရွှေ့ရန်မိသားစုနဲ့အတူပြန်နေထိုင်ရန်မိသားစုကိုစစ်ကောင်စီကမေးမြန်းတယ်လို့လကောင်းအတိမပြုတ်နိုင်တဲ့သတင်းများတောက်လျှောက်ဆိုသလိုထုတ်လွှင့်နေခြင်းဖြစ်ပါတယ်။စစ်တပ်ဘက်ကကောလာဟလသတင်းများထုတ်လွှင့်နေခြင်းမှာ2019တကြောင်ပြည်တွင်းဈေးကွက်မှာကတောင်းကနေများဖြစ်ပေါ်နေခြင်းနဲ့လည်းတိုက်ဆိုင်နေပါဗျ။အဆုံးထိနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။